မြန်မာနိုင်ငံဒုနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်းတဗတီဗီဖွယ်သားများကစူတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အားစုပြီးတူကော်ဝေးတက်မတော် PDF တက်သားတွေနဲ့ပြည်သူလူထုရဲ့အရှိန်ဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလွင်ပါပထမဆုံးအနေနဲ့ KNU တပ်မဟာ၅နဲ့မြေမှာစစ်ကောင်စီတပ်နဲ့ KNY လေးကြားဒီဇင်ဘာ၃ရက်အတွင်းတိုက်ပွဲဆယ်ကြိမ်ဖြစ်ပွားပြီးစစ်သား၆ဦးသေဆုံးနှစ်ဦးဒဏ်ရာရတဲ့သတင်းကိုတင်ဆက်ပေးမှာပါ။ခရင်မျိုးသားအစီအုံ KNU တပ်မဟာ၅ဖားပွန်ခရင်တွင်းကိုယောက်လာတဲ့စစ်ကောင်စီတပ်နဲ့ခရင်မျိုးသားလုံးမြောက်ကြီးတပ်မတော် KNY လေးကြားဒီဇင်ဘာ၁ရက်နေ့က၃ရက်နေ့အထိတိုက်ပွဲဆယ်ကြိမ်ဖြစ်ပွားပြီးစစ်ကောင်စီတပ်သား၆ဦးသေဆုံးကနှစ်ဦးဒဏ်ရာရကြောင်း KNU မူတော်သတင်းစင်မှာသတင်းထုတ်ပြန်ထားပါတယ်။ ဒီဇင်မ <music> ာလာ3နှစ်နေမှာတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သားလေဦးဒေဆုံကနှစ်ဦးတန်ရရာကြောင်းဒီဇင်မာလာ2နှစ်နေမှာတိုက်ပွဲ2ကြိမ်ဖြစ်ပွားပြီးစစ်ကောင်စီတပ်သားတွေဦးဒေဆုံကြောင်းဒီဇင်မာလာ3နှစ်နေမှာတိုက်ပွဲ၄ကြိမ်ဖြစ်ပွားပြီးစစ်ကောင်စီတပ်သားတွေဦးဒေဆုံကြောင်းအဆိုပါတိုက်ပွဲများမှာ KNL ဘက်မှထိကြိုက်ချ傷မှုရှိကြောင်းသိရပါသည် စစ်ကောင်းစီဟာငြိမ်းချမ်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီအုပ်ချုပ်ရေးစနစ်ကိုမလိုလားကြောင်းနဲ့တပတ်သက်ကြီးစိုးချက်လေအုပ်ချုပ်မှုကြောင့်ယခုကဲ့သို့နိုင်ငံအနှံ့နဲ့တိုင်းရင်းသားဒေသများမှာ၄တိုင်းလူလူတိုက်ပွဲတွေဖြစ်ပွားနေရာကြောင်း KNU မူတော်သတင်းစင်မှရေးသားဖော်ပြထားပါရယ်။ဆလာဘီရန်ကုန်ဆန္ဒပြလူငယ်များကိုကားဖြင့်တိုက်သက်တနက်ဖြင့်ပြစ်ဒတ်မှုပြင်းပြင်းထန်ထန်လက်တုံ့ပြန်မယ်လို့ PDF ကကြေညာတဲ့သတင်းကိုတင်ဆက်မှာပါဗျ။ ဒီနေ့ဒီဇင်ဘာလ9ရက်နေ့ရန်ကုန်စံနှာပြလူငယ်များကိုကားထဲတိုက်တတ်ခြင်းတနက်နဲ့ပြက်တတ်ခြင်းအပါအဝင်စစ်တိုက်ကရက်ဆက်စွာနှိမ်နှင်းတပ်ဖြတ်ခဲမှုကိုလက်တော့ပြန်မှာဖြစ်ကြောင်း PDF ရန်ကုန်တိုင်းစစ်ဒေသအဖွဲ့ကကြေညာချက်ထုတ်ပြန်ပါတယ်။ ရန်ကုန်တိုင်းဒေသကြီးကြေးမြနိုင်မြို့နယ်ပန်းမင်ကြီးလမ်းမပေါ်မှာဒီနေ့မနက်၈နာရီဝန်းကျင်အချိန်ကဆရာနာရှင်စန့်ကျင်ရေးငိမ့်ချန်းစွာဆန်နာပြခြစ်တက်လာတဲ့လူငယ်မျိုးကိုအချမ်းဘက်စစ်ကောင်စီတပ်များကလူမဆန်စွာကားဖြင့်တိုက်တက်ခြင်းတနက်ဖြင့်ပြစ်သက်ခြင်းတို့ကြောင့်ဆန်နာပြလူငယ်အချို့ကြဆုံခဲ့ရကြတဲ့အောင်နဲ့ဒကောင်ဖြစ်စင်မှာထိခိုက်ဒဏ်ရာရရှိခဲ့သူမျိုးကိုလည်းစေကုသခွင့်မပေးပဲစစ်ကြောရေးစခန်းများသို့ဖမ်းဆီးခေါ်ဆောင်သွားခဲ့ကြအောင်ကြားသိရတာကြောင့်ပြည်သူလူထုနဲ့ထတ်တူစိတ်နှလုံးထိခိုက်နာကျင်ခံစားရကြအောင် PDF ရဲ့ထုတ်ပြန်ချက်ထက်မှဖော်ပြထားတာပါ ဒီလိုငင်းကြမ်းစွာဆန်တာထုတ်ဖော်ခဲ့ကြတဲ့တနပ်မှာပါတဲ့အပြစ်မဲ့ပြည်သူများအပေါ်လူမဆန်ပဲရက်စက်ကြုံးပါစွာတပ်ဖြတ်မှုကျူးလွန်ခဲ့ကြပြီးရင်းပြစ်စင်ကိုအမိန်ပေးညွန်ကြားစေခိုင်းခဲ့တဲ့အကြမ်းဖက်စစ်တပ်နဲ့၎င်းတို့ရဲ့လက်ပတ်စီအလုံးကိုပြင်းပြင်းထန်ထန်လက်တုံ့ပြန်သွားမှဖြစ်ကြောင်းနဲ့တော်လှန်ရေးအချိန်ကိုယခုထက်ပိုမိုမြင့်တင်ဆောင်ရွက်တော့မှဖြစ်ကြောင်းရန်ကုန်တိုင်းစစ်တေတာကုတ်ကဲကြီးအခွက်ကထုတ်ပြောင်းပြင်ညာထားတာပါ ဆလာဘီရာရှိကြီးများမောင်းနေလာတဲ့ကားကိုမုံရယူဂျီ group နဲ့မဟာမိတ်အဖွဲ့ကမိုင်းဆွဲတိုက်ခိုက်ပြီးအစင်းမြင့်ရာရှိတအူးနဲ့မြို့နယ်စခန်းမှုတို့တည်ဆုံပြီးတပ်သားတို့ပြင်းထန်စွာတန်ရန်ရတဲ့တဲ့ရင်ကိုတင်ဆက်ပေးပါပါ။စကိုင်းတိုင်းရင်းမပင်ခေရိုင်ဆလင်းကြီးလမ်းမပေါ်ကိုအစင်းမြင့်ရာရှိနဲ့ဆလင်းကြီးမြို့မစခန်းမှုတို့မောင်းနေလာတဲ့ကားကိုမုံရယူဂျီ group နဲ့မဟာမိတ်အဖွဲ့တဖွဲ့ကဒီနေ့နေ့လယ်ပိုင်းမှာမိုင်းဆွဲတိုက်ခိုက်ခဲ့ကြအောင်မုံရယူဂျီ group တာဝန်ရှိသူတို့ထံမှတီးရပါပါ မြောက်ကတောင်ကိုထွက်ခွာလာတဲ့အကျံဘက်စစ်ကောင်စီအုပ်စုအင်စည်းကားကိုဆလင်းကြီး lambda တက်နေရမှာမုံရယူဂျီ group နဲ့မဟာမိတ်အဖွဲ့တို့ပြစ်ကွင်းထဲမှာရောက်ရှိလာတဲ့အတွက်အခုလိုမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့မုံရွာသတင်းရင်းမြစ် RNA ထံမှသိရပါဗျ။မိုင်းဆွဲတိုက်ခိုက်မှုကြောင့်အကျံဘက်စစ်ကောင်စီဘက်ကအစင်းမြင့်ရာရှိကြီးတို့ဦးနဲ့ဆလင်းကြီးမျိုးနယ်စခန်းမှုတို့နေရာမှာနေပွဲခြင်းပြီးဒိထုံကတပ်သားတို့ဦးပြင်းထန်စွာတရင်ရရှိတော်ပါဗျ။ အိုက်ခွဲတိုက်ခိုက်မှုကိုမကျေနတဲ့အတွက်လမ်းဘေးမှာရှိနေတဲ့မောင်းငါရောက်တဲ့ဈေးဆိုင်တခုကိုလဲမီးရှို့ဖြက်စီးကလမ်းကိုဖြတ်သွားတဲ့ပြည်သူတို့အုပ်ကိုလဲအကြမ်းဖက်စစ်တပ်ကပစ်တတ်ခဲ့တယ်လို့သိရပါဗျာ။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးင်းနဲ့လူမှုမူကြီးကြက်ရေးဝန်ကြီးဌာနကဒီဇင်ဘာ9ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူခုခံတော်လှန်စစ်တရင်အချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။ အနာသိအချမ်းဘက်စစ်အုပ်စုရဲ့ပြည်သူလူထုပေါ်အချမ်းဘက်ဖိနိတ်ဖန်စီတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ကြီးအထွတ်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူခုခံစစ် People's Defensives War ကိုဆင်နွှဲလျက်ရှိပါတယ်။တရင်အချက်လက်များအရာ2012 2020ဒီနှစ်မှာစစ်ကောင်စီတပ်ဖွဲ့ဝင်50ဦးသေဆုံးပြီးတိခိုက်တံရရရှိသူ16ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမ့မြေပေါ်ကအပိတိုင်ချုပ်ကြီးရင်းနဲ့ ရဒီမိုကရေစီတိဆောက်ရေးအတွက်ငိမ့်ချန်းစွာဆန္ဒပြတဲ့လူလူတပိတ်တိုက်ပွဲကြီးများကလည်းပြင်းနေတဲ့တိုင်းသေးတာကြီးများမှာဖြစ်ပွားပေါ်ပေါက်လည်းရှိပါတယ်။မြေပြင်မှာခုတွေ့ရတဲ့တဲ့ရင်အချက်လက်များထပ်ပို့ယူဖြစ်ပွားနိုင်ပါ रे ခင်ဗျာ။